မင်္ဂလာပါရှင်2022ခုနှစ်ဖေဖော်ဝါရီလ25ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နာရီတွင်းကဖြစ်ပေါ်ခဲ့တဲ့ညဘူးချိန်ချိန်လေးများမှာတနင်္လာနေ့တိုင်းဒေသကြီးမှာဖေဖော်ဝါရီလရဲ့ပုံမှန်ဘူးချိန်အောက်2ဒီဂရီစင်တီဂရိတ်ရောနည်းခဲ့ပြီးကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဖေဖော်ဝါရီလရဲ့ပုံမှန်ဘူးချိန်တို့ထက်2ဒီဂရီစင်တီဂရိတ်နဲ့မန္တလေးဒေသကြီးနေပြည်တော်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ဘူးချိန်တို့ထက်3ဒီဂရီစင်တီဂရိတ်ပိုခဲ့ကကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာဖေဖော်ဝါရီလရဲ့ပုံမှန်ဘူးချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညဘူးချိန်ချိန်လေးများမှာဟဲဟိုမြို့မှာ9ဒီဂရီစင်တီဂရိတ်မိုင်းယမ်းမြို့ဟာခါမြို့နဲ့တီးတိမ်မြို့တို့မှာ10ဒီဂရီစင်တီဂရိတ်စီနဲ့တောင်ကြီးမြို့နဲ့နန်းဆန်မြို့တို့မှာ9ဒီဂရီစင်တီဂရိတ်စီတို့ဖြစ်ကြပါတယ်ဒီကနေ့နေ့လဲတနအိခွဲချိန်မိုးလေဝသကြိုးလှုပ်မှဖမ်းယူရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်နှင်းငယ်မှတိမ်တင်းတင်းဖြစ်ထွန်းနေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်ကင်းစင်တလောက်ရှိနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းအရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်တင်းတင်းဖြစ်ထွန်းနေပြီးကြံဒေသတွေမှာတိမ်ကင်းစင်တလောက်ရှိနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းအားယိုနေနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်နှင်းငယ်မှတိမ်တင်းတင်းဖြစ်ထွန်းနေပြီးကျန်ဘင်္ဂလားပင်လယ်အော်မှာအများအားဖြင့်တာယာနေပါတယ်မြမပင်လယ်ပြင်မှာလှိုင်းတင်းတင်းရှိပါမယ်လှိုင်းမြင့်မှာမြမကန်ရိုးတန်းတလျှောက်နဲ့ကန်လွန်ပင်လယ်ပြင်တို့မှာ၄ဘီမှ9ဘီကန်ရှိနိုင်ပါတယ်မနက်ပြန်နံနက်အထိခံမှန်းချက်များမှာစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနိုင်ပါတယ်ရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္လာနေ့တိုင်းဒေသကြီးတို့မှာတိမ်တင်းတင်းဖြစ်ထွန်းပြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးနေပြီးတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်တီတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒအခက်မဲ့ချက်များကိုတင်ပြပါမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွင်းမနက်ဖြန်တနက်အထိမိုးလေဝသချိန်ကြီးခန့်မှန်းချက်မှာအများအားဖြင့်တာယာပါမယ်။အနည်းဆုံးပူချိန်မှာ20ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။
ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွင်းမနက်ဖြန်နက်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအားဖြင့်သာယာပါမယ်။နေဆုံးမှုချိန်မှာ20ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွင်းမနက်ဖြန်နက်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအားဖြင့်သာယာပါမယ်။နေဆုံးမှုချိန်မှာ20ဒီဂရီစင်တီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်မှာကချင်ပြည်နယ်မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနိုင်ပါတယ်ရှင်။